အားလုံးပဲမင်္ဂလာပါ။ပတ်စဉ်တင်ဆက်နေကြတန်လွင်တိုင်းမီဒီယာရဲ့တန်လွင်ကဗျာစီးစင်းရာကဗျာအမှုပညာတင်ဆက်မှုခန္ဓာလေးကနေပြန်လဲကြိုဆိုပါရစေ။ကျွန်တော်ကတော့ညင်ကြောင်းပါ။ခုတစ်ပတ်တင်ဆက်မဲ့ကဗျာလေးရဲ့ခေါင်းစဉ်ကနေ့စဉ်နေထိုင်မှုစနစ်တစ်မျိုးကိုရှာဖွေရင်းဒီကဗျာလေးအကြောင်းမိတ်ဆက်ရမယ်ဆိုရင်ကဗျာခေါင်းစဉ်ပါအတိုင်းပါပဲ။ကျွန်တော်တို့ဘဝကိုဖြတ်သန်းမှုနေ့စဉ်နေထိုင်မှုလူတိုင်းကမတူညီတဲ့စနစ်တွေရှိပါတယ်အဲတူညီတဲ့စနစ်တွေလည်းရှိပါတယ်ဒါပေမဲ့ဒီစနစ်တခုဟာကိုယ်နဲ့အဆင်ပြေလားကန့်ညီလားဒီစနစ်တခုနဲ့ပဲတောက်လျှောက်ရက်တည်သွားလို့ရမလားတခြားစနစ်တခုပြောင်းရမလားဒါညီငွေ့စရာလားမညီငွေ့ဘူးဆိုရင်လည်းပဲဟိုဒီတိုင်းဆက်သွားလို့အဆင်ပြေပါမလားဒီလိုမျိုးနေ့စဉ်ရှင်သန်မှုအတွက်ရောက်လာတဲ့မိခွန်းတွေအကြောင်းကိုပဲရေးဖွဲ့ထားတာပါနေ့စဉ်နေထိုင်မှုစနစ်တစ်မျိုးကိုရှာဖွေရင်စကလုံးတွေနဲ့ကစားဖို့မှောင်လွန်းတဲ့ညာတဲ့မိတစားကိုထွန်းကြီးလိုက်စကူပြူစာရွက်ဗလာပေါ်မှာမှင်းရောင်နက်ပြပြနဲ့ဝေဒနာတစားကိုထွန်းကြီးလိုက်ဆန္ဒတွေအတိုင်းဆုံဆန်လို့မရတဲ့ရေစည်းချောင်းပေါ်မှာအလေးကျအပင်ပေါက်တွေထွန်းညှိလိုက်မှန်ကွဲတစားလောက်တောင်အမှန်တရားမသိတဲ့လူတွေကြားတဲ့မြောက်ထိုးဖင့်ကော်လူမှုရေးထွန်းညှိလိုက်ပုံမြင်တွေရဲ့ယုတ်တိယုတ်တာမကြမှုအတိုင်းစိတ်ကူးရင်ဏီကုန်းတွေအကောင်းဆုံးအတ္တတွေထွန်းညှိလိုက်တချင်းတွေရဲ့အတိတ်ဘယ်မှာလူရာဆွဲတံတန်းဖော်ယူမှုတွေလကားရသလိုထွန်းကြီးလိုက်လောင်ရင်တွေကလက်ပြတွေနဲ့လက်ဖက်ရည်ဆိုင်တွေကခြေထောက်တွေလမ်းရှိသလောက်ထွန်းကြီးလိုက်ထွန်းကြီးလိုက်တိုင်းထွန်းကြီးလိုက်တိုင်းငါဘာအယောင်လင်းခွင့်ရမလဲထွန်းကြီးလိုက်တလွင်တိုင်းမီဒီယာရဲ့တလွင်ကဗျာစီးဆင်းရာကဗျာလူပညာတင်ဆက်မှုကဏ္ဍလေးကိုပတ်စဉ်ကြာသာပတိနေ့တိုင်းတင်ဆက်နေပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ